Iti pido bhagava arahanta tambuddho Vaisa sarana tampano dukkhato loka vidhu Anuttaro purita dhamma dharati tatha deva manudhanam buddho bhagava Do bhagava doshe bhunno takeshino myapayati Iti bhimina sakaranina Tathangaya kiletaru vadana daliyato ngwemya mangwemaye wenwen paito Shwe saipyanti lonta shinwe Mime pidu jivu goyo Aluro mambuzo go khangro mudaito iya jang jang li Arahara udo gono jibhe Anchiwe magong pyama bondayao Yelai joja Dinsharo mubabedi daga Do bhagava doshe bhundo takeshino myapayati Iti bhimina sakaranina Tavinya aswambhagabhin Myadhikhara vikara ni lakana pinya nibbhandahu Ngaya tiyan nyarango Phawpyan mashi gururai tiro mudato ye jang jang li Dhamma tambuddho Dhamma tambuddha udo guno jibhin Anchi magong pyama bondayao pyalai joja Athensharo mubabedi daga Do bhagava doshe bhundo takeshino myapayati Iti bhimina sakaranina Dhamma shiva namyu aphin hoda pinya nyawezati Nibbana dhamyayetu saikayam phin amantinti Ajit sarana sanghavani takwa udung piduna mudo ye jang jang li Vaisa sarana tampano Vaisa sarana tampana udo guno jibhin Anchiwe magong pyama bondayao pyalai joja Dinsharo mubabedi daga Do bhagava doshe bhundo takeshino myapayati Iti bhimina sakaranina Dibhingara tuchatani chiro yimma mangin Diri bori mandayi Khanwa bayao sekai parami sompye nyiliya Thongni bhava myatadayi dukha sibwa chinto aphin Maimayu maisa huga samyudasi maganyibe Tatitam bhasim mapyashin layatabe nyando ya yang yoyue Chwaro mugato yi jang jang li Dugato dugara udo guno jibhin Anchiwe magong pyama bondayao pyalai joja Dinsharo mubabedi daga Do bhagava doshe bhundo takeshino myapayati Iti bhimina sakaranina Tadoka tathingkharahu loka thumbo long song tho Ayong thiên swa pai chaga phin kaung swa gong sin ti myin no mu tho ye jang jang li Loka vidhu tho gong tho jibhin Anchiwe magong pyama bondayao pyalai joja Dinsharo mubabedi daga Do bhagava doshe bhundo takeshino myapayati Iti bhimina sakaranina Soma tiyan tatawa mando Chau dalin chau myau dan myau yue Ao ao chagong sin sin song bo Pong pong tin pi asin pi laya Yin chi liyang tui sa u Soma ra mudato i jang jang li
အနုတ္တရောပုရိသဓမ္မတာရတိနုတ္တရောပုရိသဓမ္မတာရတိဟုသောဂုဏ်တော်ကြီးဖြင့်အံချီမကုံပြမဘုံတရားပြလိုက်ကြောကြထင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏိနာတထာဝါဟောကုံသေးကြောသည်ပေါင်းလုံးငေသာနောက်ပါများကိုယေရှဘိခခန္ဓာရမခေမမြည်ငူထုတ်ကေယူသူထိုထုတစီခေယံပိတိဇာတိဇရမရဏဥကန္နာရာကျံခီလမရွှေနံမြည်ငူပြည်နေဘုသူနတ်လူပြမတတ္တဝါဟုကောင်းစွာဆောင်ယူကဲ့တင်တော်မူတတ်သောဤအကြောင်းကြောင့်လီတထာဒေဝမနုဿာနံတထာဒေဝမနုဿာနာဟုသောဂုဏ်တော်ကြီးဖြင့်အံချီဝိမကုံပြမဘုံတရားပြလိုက်ကြောကြတင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်သခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏိနာဒုက္ခသမုဒယနိရောဓနှင့်မဂ္ဂမိသာလေးသစ္စာကိုဥစွာပိုင်ပိုင်သိမြင်နိုင်၍သုံးဆိုင်ဝိနည်းများဘုရားကိုမသွေအတူသိစေတော်မူနိုင်သောဤအကြောင်းကြောင့်လီဘုဒ္ဓဟူသောဂုဏ်တော်ကြီးဖြင့်အံချီဝိမကုံပြမဘုံတရားပြန်လိုက်ကြောကြထင်ရှားတော်မူပါပေတိတကားသောဘဂဝါတို့ရွှေဘုံတော်တခင်ရှင်တော်မြတ်ဗျာသည်ဣတိပိမိနာသကာရဏိနာအနုမြူသဝေပြော့ွယ်သိမွေမမြင်တွေ့အောင်ရုပ်ဆောင်ဖန်ဆင်းနိုင်သောအနိမာဘုံတော်စေရလားကောင်းကင်ပြား၌ပေါ်ပါလေမြန်စံပြန်ကြွားသွားနိုင်သောလင်္ကိမာဘုံတော်ကိုယ်တော်တန်တဘုံတိုင်းညာမနိုင်အဘူးကြီးမားလေအောင်ရုပ်ဆောင်ဖန်ဆင်းနိုင်သောမဟိမာဘုံတော်စီတာကွယ်ကမရှိပါပဲလူရတိုင်းပေါတက္ကနာလောက်ဖြင့်ကြွားရောက်နိုင်သောပတ္တိဘုံတော်အစင်အတန်တန်ဘုံတန်တန်ကိုစီမံဖန်တီးတက္ကနာရီဖြင့်ပြီးစီးနိုင်သောဘာကမဘုံတော်ကိုယ်တော်မြတ်၏စိတ်တော်မှာစာဝိမကျွေးလူနာမင်းကိုပိုင်နေအုပ်စုလွမ်းမိုးနိုင်သောဣတိတာဘုံတော်သမ္မာပစ္စာပဉ္ဉံကိုဝိဇ္ဇံလောကတက္ကနာခြင်းပိုင်ဝိဇ္ဇာနိုင်သောဝတိတာဘုံတော်ကိစ္စတကူပြုစုတော်မူပြီးဆုံးခြင်းသောဇောလိမသွေပြီးဆုံးစေနိုင်သောယထဓမ္မဝတိကဘုံတော်ရှိဘောအပြာဤသောအဖြင့်ထင်ရှားလေပြီးဣတရိယဘုံတော်ကိလေသာယံပေပြလံဖို့ကိလေသာယံပေဖြတ်လံဖို့နိဗ္ဗာန်ဖို့မှကုချအပြာလောကုတ္တရာတရားတိဟုသောဓမ္မဘုံတော်ဟောတိုင်းမှစွာဖြစ်ပေါ်လာ၍ကဘာတိုင်းပေါင်းတောင်းလောကရပဲ့တင်ထမြနသတရင်ကြောစောခြင်းဟုသောယတဘုံတော်ရွှေမြင့်တော်လက်ချေတော်မှာစာရမကျွေးပင်လုံးဝင်သည်ပန်းမီအနေကျတိမင်္ဂလာစုဝေးကဖြင့်လွန်စွာတင့်တယ်တပ်ပေတော်မူသောတိရိဘုံတော်အလိုတော်အတိုင်းတောင်းတတိုင်းပေမစွမ်းမတော်ပြည်စီရသည့်ကာမဘုံတော်တလောကလုံးညိုယုံကိုးစားအားထားဖို့ရာလွန်စွာကျုပ်ပုအားထုတ်တော်မူသောပယတ္တဘုံတော်ဤ၆ဘောကုံဘုံတော်ဟောင်းနှင့်ပြည့်စုံတော်မူသောဤအကြောင်းကြောင့်လီ
ဘဂဝါဘဂဝါဟုသောဂုဏတော်ကြီးဖြင့်အချင်း၍မကုံပြမဘုံတန်အောင်ပြန်လိုက်ကြောကြထင်ရှားတော်မူပါပေသည်တကား